ရှမ်းမြောက်ဒေသလားရှုမြို့လုံခြုံရေးအတွက်ဒေါ်လန်ဤတက်တွေကတာဝန်ယူကင်းလှည့်ပေးနေတယ်လို့ MNDAA မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကဗီဒီယိုသတင်းထုတ်ပြန်ပါတယ်အစောပိုင်းထုတ်ပြန်ချက်ထဲမှာခလာရ41နဲ့စစ်အင်ဂျင်နီယာတက်612ကိုသိမ်းပိုက်တဲ့ဗီဒီယိုတွေထုတ်ပြန်ထားပြီးမြို့တွင်းလူထုကိုကူညီပေးနေတဲ့ပုံတွေကိုလည်းဖော်ပြထားပါတယ်ခလာရ41ကိုသိမ်းပိုက်ရမှာမော်တာတွေလောင်ချာတွေလက်နက်ငယ်တွေနဲ့ခဲယမ်းတွေယာနဲ့ချီရရှိတဲ့ဗီဒီယိုမှတ်တမ်းကိုလည်းတွေ့ရပါတယ်ဒါ့အပြင်ဟိုပိတ်တိုးဂိတ်ကိုဇူလိုင်26ရက်ညနေ6နာရီမှာထိုးစစ်ဆင်ပြီး9နာရီမှာသိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီစစ်သားအလောင်းတွေကိုရှင်းထုတ်နေတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကတော့လာရှိုးရှိအရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကို MNDAA ကသိမ်းပိုက်တယ်ဆိုတဲ့သတင်းဟာသတင်းမှားတာဖြစ်တယ်လို့နှစ်ရက်ဇက်တိုက်ညင်းဆိုခဲ့ပြီးတဲ့နောက်ဇူလိုင်29မှာတော့ထပ်ညင်းတဲ့သတင်းမကြားရပါဘူးတစ်ဆယ်29စစ်စင်ရဲ့ဒုတိယလှိုင်း33ရက်မြောက်နေ့ကြောင်မဲနဲ့မိုးမိတ်မှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးမိုးကုတ်မှာထွက်ပြေးနေတဲ့စစ်သားတွေစီကလက်နက်လေးလက်သိမ်းဆည်းရမိတယ်လို့ PSLF DNL တံအမျိုးသားလူမျိုးကြီးတပ်မတော်ကသတင်းထုတ်ပြန်ပါတယ်ကြောင်မဲမြို့မှာရှိတဲ့ခမရ901နဲ့902တပ်ဆွဲထားတဲ့ရွဲခွန်တောင်နဲ့တာဝါတိုင်စခန်းဂုံးတို့ကိုနေ့လယ်12နာရီခန့်မှာ DNL ကဝင်ရောက်တိုက်ခိုက်ပါတယ်မိုးမင်းမြို့ဒိုးပင်မှာရှိတဲ့ခါလာရ296ညောင်ပင်ဆောက်မှာရှိတဲ့ခါလာရ223နဲ့မိုးမိတ်ဗျူဟာကုန်းမှာရှိတဲ့ခါလာရ348ကိုလေ DNL ကတိုက်ခိုက်တယ်လို့ဆိုပါတယ်မိုးကုတ်မြို့အတွင်းထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေကိုလက်လံရှင်းလင်းရမှာလက်နက်ငယ်၄လက်နဲ့ခဲယမ်းတွေသိမ်းဆည်းရမိတယ်လို့လေထုတ်ပြန်ခြင်းမှာဖော်ပြထားပါတယ်PDF မိုးကုတ် viewer ကလည်းမိုးကုတ်မြို့သိမ်းတိုက်ပွဲအကြောင်းမှတ်တမ်းတပ်ပုံတွေမနေ့ကထုတ်ပြန်ပါတယ် DNL PDF မန္တလေးနဲ့မိုးကုတ် viewer တပ်တွေကလည်းဒီတိုက်ပွဲမှာပါဝင်ခဲ့ပြီးဇူလိုင်24ညနေ9နာရီမှာမိုးကုတ်ကိုသိမ်းနိုင်ခဲ့တာဖြစ်ပါတယ်ဒီချိန်ထဲမှာပဲ PLA ပြည်သူ့လူမျိုးရေးတပ်မတော်ကလည်းမိုးကုတ်မြို့သိမ်းတိုက်ပွဲကာလအတွင်းတပိတ်ချင်းနဲ့မိုးကုတ်ကြားစစ်ကောင်စီလမ်းကြောင်းဖြတ်တောက်ရေးကိုတာဝန်ယူပေးခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။တပေချင်းမြို့နယ်ရှိအလေပိုင်းတိုင်းစစ်ဌာနချုပ်လပခ၄ယောက်ခံတပ်ရင်းတွေကိုဖျက်တောက်ထားရေးအတွက်ဇွန်25ကနေဇူလိုင်29အထိတာဝန်ယူပြီးအောင်အောင်မြင်မြင်ဖျက်တောက်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။မန္တလေးတိုင်းတပေချင်းမြို့နယ်ရှိတွင်းငယ်နယ်မြေရေစခန်းကိုဒေါ်လန်တပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးလက်နက်ငယ်ကိုလက်ရရှိတဲ့ရဲနှစ်ဦးကိုလက်ရဖမ်းမိတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ဇူလိုင်25မှာအခုလိုတိုက်ခိုက်တဲ့ဒီစစ်စင်ရေးကိုအမတ်တစ်စစ်ဒေသမန္တလေးတိုင်း PDF ကိုကဲမှုနဲ့အတူအမတ်906တပ်ရင်းသပေးချင်းမြို့နယ်ပကဖပြင်းဦးလွေခရိုင်ကွန်မန်ဒိုတပ်ဖွဲ့နဲ့မဟာမိတ်တော်လိုင်းအဖွဲ့တွေပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်ကရင်နီပြည်နယ်လွိုင်းကော်မြို့မှာတိုက်ပွဲပြင်းထန်နေစဉ်တလနီးပါးကာလအတွင်းစစ်ကောင်စီတပ်ကလူနေအိမ်တွေထဲကိုဝင်ပြီးပစ္စည်းတွေလုယူပြီးတဲ့နောက်နေအိမ်တွေကိုမီးတင်ရှို့နေတာအင်ဂျီ60ကျော်နေပြီလို့ KNDF ကရင်နီမျိုးသားများကာကွယ်တပ်ကသတင်းထုတ်ပြန်ပါတယ်ဇွန်လနောက်ဆုံးပတ်မှာတိုက်ပွဲတွေပြန်ဖြစ်လာပြီးနောက်လွိုင်းကော်မြို့မိုင်းလုံးရက်ွက်ထဲစစ်သားတွေဝင်လာပြီးမိုင်းလုံးနဲ့ရွာတန်းစုရက်ွက်မှာအိမ်60ကျော်မီးတင်ရှို့တယ်လို့ဆိုပါတယ်တင်လေးလုံးစစ်စင်ရေးစတင်ချိန်ကနေအခုအချိန်ထိလွိုင်ကော်မြို့အနှံ့မှာတိုက်ပွဲဖြစ်နေပြီးဇွန်လနောက်ဆုံးပတ်မှာတိုက်ပွဲပြင်းထန်လာပါလေမိုင်းလုံးရက်ွက်ထဲစစ်ကောင်စီတပ်တွေဝင်လာတဲ့အတွက် KNDF တပ်ရင်းတွေနဲ့အတူ KA ဂရင်းနီမျိုးသားတပ်မတော်နဲ့မဟာမိတ်တွေကတံပြန်ထိုးစစ်ဆင်တိုက်ခိုက်ပါတယ်ဒါကြောင့်မိုင်းလုံးရွာတန်းစီထူထူဝန်သားလွိုင်ကော်နီးပညာတက္ကသိုလ်နဲ့မြက်ကလက်တောင်ဘက်မှာဇူလိုင်4ရက်ကစပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့ KNDF ထုတ်ပြန်ချက်မှာဖော်ပြထားပါတယ် PDF တောင်ပိုင်းစစ်ဒေသအထူးစစ်စင်ရေးတပ်ဖွဲ့ SOF အပတ်စဉ်6အထူးစစ်စင်ရေးသင်တန်းစစ်ပွဲနဲ့
SOF တီတောင်ချင်းသုံးနှစ်ပြည့်အခမ်းအနားကိုဇူလိုင်27မှာကျင်းပတယ်လို့ NUG အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကတပ်ပုံသတင်းထုတ်ပြန်ပါတယ် NUG တာဝန်ရှိသူတွေတက်ရောက်တဲ့ဒီအခမ်းအနားမှာတောင်ပိုင်းစစ်တီသဒုတိယစစ်တီသမှုရဲဘော်စောရှားနဲ့တပ်ဖွဲ့မှုရဲဘော်အောင်ဆန်ရှားတင်းနှင်းစိမိတ်ကွန်ပြောကြားပြီးထူးချွန်စုတွေချီးမြှင့်သွားတယ်လို့ဖော်ပြထားပါတယ်ခင်ဗျာ